အခုပဲကျေးဇူးတင်ရှိပါတယ်အခမ်းအနားစီစဉ်လေးကကျွန်တော်တို့ဒီကော်ဖီတင်းဖွင့်ရနေပြီတော့โอเคကျွန်တော်နာမည်ကတော့ဒီမတ်ပစ်ယူခိုင်ဖြစ်ပါတယ်ဒီအခမ်းအနားကိုတက်ရောက်ပေးတဲ့တာဝန်ရှိသူကြီးများနဲ့ဟိုဌာနဆိုင်ရာကျွန်တော်တို့ရဲ့မိတ်ဆွေအပေါင်းအသင်းပေါ့နော်လုပ်ငန်းစီးပွားရေးလုပ်ငန်းဆိုင်ရာမိတ်ဆွေအကုန်လုံးကိုကျွန်တော်ကျေးဇူးတင်ကြောင်းဒီနေရာနေပြောချင်ပါတယ်ကျမတို့အနေနဲ့ကျမရှင်းပြချင်တာကတော့ဒီအမျိုးသမီးကော်ဖီမဟာမိတ်ပေါ့နော်။ကျမတို့အသင်းဖြစ်ပေါ်လာပုံလေးကိုရှင်းပြချင်ပါတယ်။ကျမတို့အသင်းကဒီမြန်မာနိုင်ငံမှာရှိတဲ့ကော်ဖီလုပ်ငန်းမှာလုပ်ကိုင်နေကြတဲ့အမျိုးသမီးတွေပေါ့နော်။ဒီတောင်သူကနေစပြီးတော့ကော်ဖီလျော်တဲ့သူတွေရော၊နောက်ကော်ဖီကိုထုတ်လုပ်ရောင်းစတဲ့သူတွေရော၊နောက်ကော်ဖီကိုတင်ပို့နိုင်ငံသားကိုတင်ပို့တဲ့အမျိုးသမီးတွေရောအလုံးပါဝင်အောင်ပေါင်းစပ်ထားတဲ့အဖွဲ့အစည်းဖြစ်ပါတယ်။အသင်းရဲ့ရည်ရွယ်ချက်ကတော့ကျမတို့ဒီမြန်မာနိုင်ငံမှာပဲဖြစ်ဖြစ်ကမ္ဘာမှာပဲဖြစ်ဖြစ်စိုက်ပျိုးရေးနဲ့ပတ်သက်တဲ့လုပ်ငန်းတွေကိုလုပ်ကြတဲ့ဒီကြီးလက်နေသူတွေကအများကြီးကတော့အမျိုးသမီးတွေများပါတယ်။ဒီအမျိုးသမီးတွေကိုအဲဒီမျိုးသမီးတွေကကျမတို့ coffee bar ဆိုလို့ရှိရင်လည်းစိုက်ပျိုးရေးလုပ်ငန်းပေါ့နော်။ဒီ family ပေါ့အဲ့ဒီလိုမျိုးလုပ်ငန်းတွေမှာပို့ပြီးတော့အများဆုံးပါဝင်ပါတယ်။အပေါ်ကိုကျမတို့ value chain တစ်ချောင်းကိုကြည့်လိုက်ရင်တော့အထူးသဖြင့်ဆုံးဖြတ်ချက်ချတဲ့ခန္ဓာတွေမှာပဲအမျိုးသားတွေကပို့ပြီးတော့များပါတယ်။အဲ့ဒီအတွက်ကြောင့်မလို့ကျမတို့ကဒီ coffee ခန္ဓာမှာအလုံးလုံးနေတဲ့အမျိုးသမီးတွေရဲ့အမျိုးသမီးတွေကိုကူညီဖို့အတွက်သူတို့ရဲ့စွမ်းအားတွေကိုညှင့်တင်ပေးနိုင်ဖို့အတွက်ကိုကျမတို့တွေအားလုံးစုပေါင်းပြီးတော့မြန်မာနိုင်ငံအမျိုးသမီးကော်ဖီမဟာမိတ်အဖွဲ့ဆိုပြီးတော့တရားဝင် register လုပ်ပြီးတော့တည်ထောင်ထားတဲ့အဖွဲ့အစည်းဖြစ် non profit organization ဖြစ်ပါမယ်။ကျမတို့အဖွဲ့ရဲ့ရည်ရွယ်ချက်ကတော့ခုနပြောသလိုပဲအဓိကကတော့ဒီ coffee sector ထဲမှာရှိတဲ့အမျိုးသမီးတွေရဲ့စွမ်းအားတွေကိုညှင့်တင်ပေးဖို့ပါမန္တလေးတိုင်းဒေသကြီးစားသုံးနေရာဦးတည်ဌာနကပြည်ပြည်ကြိုင်မှုဒေါက်တာလေးတန်းဖြစ်ပါတယ်။ဒီဌာနလေးကိုကျမတို့ကလာပြီးတော့ဖိတ်တယ်။ဖိတ်တဲ့အခါမှာကျမတို့ဒီ CSO အဖွဲ့အစည်းတွေတော်တော်များများဌာနဆိုင်ရာတွေနဲ့ဒါဒီ workshop လေးတွေလာပြီးအများကြီးဖိတ်ပါတယ်။အခုဒီဖိတ်ကြတဲ့အခါမှာလည်းဒီကျမတို့ဒီဈေးခွက်နော်ဈေးခွက်ခိုင်မာဖို့နော် subscription လေးဖြစ်ဖို့နော်ဒီ value added တွေတော့ပို့ပြီးတော့ထုတ်လုပ်ဖို့ဒါကောင်းပါတယ်။ဒါပြောပြောဒီ coffee အသင်းအဖွဲ့ပေါ့နော်ဒီ IMO နော်အမျိုးသမီး coffee အဖွဲ့နော်ဒီရည်ရွယ်ချက်လေးတွေလည်းကောင်းပါတယ်။ဒါကဘာလဲတော့နောက်မှကျွန်တော်ကူညီတာပေါ့နော်။တောင်ယူသော supply chain project ရဲ့ကျွန်တော်ကတော့ဝန်ထမ်းတစ်ခုပါ။ကျွန်မနဲ့ဒီဆရာကိုဘိုးကျော်ပါပါလေ။ဟုတ်ကဲ့ဘိုးကျော်ပါကျွန်မကအကျော်ကြတော့ ILO ရဲ့ project အခုဖြစ်တဲ့အားသမအလုပ်ခိုင်းစမှုပပျောက်ရေးစီမံချက်ကိုဝန်ထမ်းပြီးပါတယ်အဲ့ဒါကတော့เนาะကျွန်တော်တို့ကဦးဒီနေ့ဒါရောက်တာဖြစ်ပါလေဒီနေ့ခေါင်းဆရာတို့ဟောပါတယ်ကျွန်တော်တို့ဖော်ပြရကျမတွေရှင်းပြခဲ့လို့လေ CSR